လက်ရှိမှာမြန်မာနိုင်ငံအတွင်းမှာကိုဗစ်ကူးစက်မှုတွေပြန်လည်မြင့်တက်လာသလိုမူဆယ်ဘက်မှလည်းကိုဗစ်ပိုးတွေ့ရှိမှုတွေရှိလာနေတဲ့အတွက်တရုတ်နယ်စပ်ဂိတ်တွေပြန်လည်ပိတ်သွားမှာကိုကုန်တယ်တွေကစိုးရိမ်လျက်ရှိကြပါတယ်။အဲလိုစိုးရိမ်ရတာဟာတရုတ်နိုင်ငံဘက်ကကိုဗစ်နဲ့ပတ်သက်ရင်စီကံဆိုင်ရာတွေကုန်တယ်မှုဆိုင်ရာတွေမှာတင်းကျပ်တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။လောလောဆယ်ကားသမားတွေကြောင့်မှာဒီနေ့ကတော့ကားသမားတစ်ယောက်နှစ်ယောက်တော့မှာ105မိုင်မှာဖြစ်ဖြစ်စီလို့တွေ့ရှိတယ်။အဲ့တော့သူကိုဗစ်စစ်သားမှာပြရမ်းမှာရှိတဲ့ကိုဗစ်စစ်သားမှာဖေကူတောင်မှခိုင်းတယ်။ဒီအတွက်ကျွန်တော်တို့ဒီလိုပြတော့လာလို့ဒီရုပ်ကစိုးရိမ်ပြီးတော့ဒီဂိတ်တွေပိတ်မလားဆိုတော့လည်းစိုးရိမ်မှုတွေရှိတော့ရှိပါတယ်ဒါပေမဲ့အထက်နိုင်ငံတော်နေနေပါလေလောလောဆယ်ပါတော့နော်နောက်ပိုင်းရောဂါပိုးတွစ်ရှိမှုများလာရင်တော့ဒါပြောလို့မရဘူးလေဒါအကယ်လို့ကဒီဂိတ်တွေပြန်မပိတ်ပါစေလို့ပဲဒါသူ့တော်မှာပဲဒီလိုနော်ဒါသူတို့နဲ့ဆိုင်တယ်ဒီသူတို့ကဖွင့်မှာသူတို့ကပြန်လာရတာဆိုတော့ကိုယ်ကလည်းဘာမှမတတ်နိုင်ဘူးဖြစ်နေတယ်ဥပါအဲ့ဒီလိုပဲဂိတ်တွေပိတ်သွားပြီဆိုရင်တော့တရုတ်ကပိတ်လိုက်လို့ဂိတ်တွေပိတ်သွားပြီဆိုရင်တော့ကုန်သွယ်မှုကလုံးဝရပ်တန့်သွားမှာပဲလက်ရှိကုန်သွယ်မှုပြုတ်လုနေရမှာအဆင်မပြေမှုတွေအချိန်ကျန်ကြာမှုတွေကြောင့်ကုန်သွယ်ရေးဟာအရင်ကလိုပုံမှန်အခြေအနေကိုမရောက်ရှိသေးကြောင်းလည်းသိရပါတယ်အဲ့ဒီအတွက်ပြည်တွင်းကူးစက်မှုတွေကြောင့်တရုတ်နယ်စပ်ဂိတ်တွေကိုတရုတ်ဘက်ကပြန်ပိတ်မယ်ဆိုပါကကုန်သွယ်တွေအတွက်ထပ်မံဆွေးနွေးနေတာမှာဖြစ်တယ်လို့ကုန်သွယ်တွေကဆိုပါတယ်ပြီးခဲ့တဲ့2021ခုနှစ်ကတရုတ်ကိုတင်ပို့ဖို့သွားတဲ့ကျတော့ကုန်တယ်နဲ့တောင်သူတွေဟာကိုဗစ်ကြောင့်လို့ဆိုပြီးတရုတ်နယ်စပ်ဂိတ်တွေပိတ်လိုက်တဲ့အတွက်ဆုံးရှုံးမှုတွေရှိခဲ့ပြီးတော့အခုအချိန်မှာအဲ့ဒီလိုပြန်လည်ဖြစ်ပွားမှာကိုစိုးရိမ်လျက်ရှိတယ်လို့ကျတော့ကုန်တယ်တဦးက CNN သတင်းဌာနကိုပြောပါတယ်ကုန်တယ်ကတင်လိုက်တယ်မနစ်ကလို့ပေါ့မနစ်ကကုန်တယ်ကတရုတ်ပြားဝယ်ဆိုတရုတ်ပြည်ကိုအမှကျတော့နေတင်မနစ်ကတော့တရုတ်ကလမ်းပိတ်လိုက်ပြီးတော့အဲမြန်မာပြည်ကျတော့နေရာဒီတရုတ်ပြည်နေရာကဘူတဲကနေပြန်လည်လာတာအဲ့ဒါအတော်ကားလည်းဆိုအပြာကားလည်းဆိုပြီးတော့ကျွန်တော်ကလည်းဈေးကမကောင်းတော့တရုတ်နိုင်ငံဘက်ကနေနိုင်ငံနယ်စပ်ဂိတ်ပေါက်တွေကိုကိုဗစ်ကြောင့်ပိတ်ထားခဲ့ရမှာကျေးဇမ်းကျောက်ဂိတ်ကိုတော့2021ခုနှစ်နိုဝင်ဘာလမှာပြန်လည်ဖွင့်ပေးခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်ဒီဖြည်းဖြည်းချင်းကမ်ပိုက်တီဂိတ်နဲ့လွယ်ကျယ်နယ်စပ်ဂိတ်တွေကိုပါပြန်လည်ဖွင့်ပေးခဲ့တာလည်းဖြစ်ပါတယ်။စီးပွားရေးနဲ့ကုသရေးဝန်ကြီးဝင်ကြီးဌာနရဲ့စီးရင်တွေအရ2021ခုနှစ်အောက်တိုဘာကနေ2022ခုနှစ်ဖေဖော်ဝါရီ4ရက်နေ့အထိမူဆယ်နယ်စပ်ကုန်သွယ်ရေးကနေကုန်သွယ်မှုပမာဏအမေရိကန်ဒေါ်လာ488တန်းကျော်လွေကျယ်နယ်စပ်ကုန်သွယ်ရေးကနေအမေရိကန်ဒေါ်လာ2တန်းကျော်ကမ်ပိုက်တီနယ်စပ်ကုန်သွယ်ရေးကနေအမေရိကန်ဒေါ်လာ23တန်းကျော်ကုန်သွယ်နိုင်ခဲ့တယ်လို့လည်းသိရပါဗျ